ဘုန်းကြီးညနေမှာတခဏလေးအတွင်းမှာဆိုတဲ့ခေါင်းစဉ်နဲ့ပြောပါမယ်ဘဝဆိုတာမျိုးကတတိနဲ့သွားနေကြရတာဟိုတတိလွတ်သွားတာနဲ့တပြိုင်နဲ့အပြောမှာအလုံမှာတတိလွတ်တဲ့အတွက်ကြောင့်မလို့အတွင်းကအစမားတယ်အတွင်းမှာတော့အပြောမှာတွေပြောတယ်အလုံမှာတွေလုံနေတယ်တချို့အလုပ်တွေကပြန်ပြင်လို့မရတော့လောက်အောင်နောက်ကျသွားတတ်တယ်ကိုယ့်ရဲ့တတိလက်လွတ်လုံလိုက်မိတဲ့အလျာတစ်ခုကမျက်စိတမိတ်လက်တပြက်အတွင်းမှကိုဘဝကိုဂျွန်တိုမောက်ခုံအကုန်ပြောင်းလဲပြည့်စည်သွားတတ်တယ်ပြန်ပြင်လို့မရတော့လောက်အောင်ပြန်အပတ်ဆယ်လို့မရတော့လောက်အောင်ပြည့်စည်သွားတတ်တယ်ဒါကြောင့်တတိလိုလားအလုပ်လုပ်တဲ့နေရာမှာအရေးကြီးတဲ့နေရာဆိုအရေးကြီးသလောက်တတိတအားလိုလာတယ်ဆက်လို့ရလုပ်ငန်းကြီးတွေလုပ်ကြတယ်ဒီမှာတတိလွတ်လို့မရအောင်ထမ်းတဲ့နေရာကိုရွှေ့တဲ့နေရာကိုတတိလွတ်လို့မရတဲ့နေရာတွေအများကြီးပဲတခဏလေးတတိလွတ်လိုက်တာနဲ့အသက်ပါပေးလိုက်ရတဲ့နေရာတွေရှိတယ်အဲ့ဘဝတစ်ခုလုံးနဲ့ရှင်ပြီးတော့ပြောကြမယ်တန်တရာနဲ့အရှင်ကြီးတော့ပြောကြမယ်ဆိုရင်လည်းတခဏတားလေးအတွင်းမှာစိတ်ခံစားမှုကိုအလိုလိုက်ပြီးတော့မှားမိတယ်အမားတစ်ခုကအပေပါကြာသွားစေတတ်တယ်အဲကြာသွားစေတဲ့အရာကပြန်ပြင်လို့မရတော့လောက်အောင်နောက်ကျသွားတယ်ဒီလိုမျိုးတွေကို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 ပြန်ပြီးတော့ဖြစ်စည်းပြည့်ရဖြစ်စည်းပြည့်တယ်လို့ဖြစ်သွားတဲ့အလုပ်တွေမလုပ်မိအောင်တတိဆိုတာလိုလာမယ်ဒါကြောင့်မလို့အမြဲတမ်းမပြောခင်လဲတတိထားပြောနေတုန်းလဲတတိထားမလုပ်ခင်လဲတတိထားလုပ်နေတုန်းလဲတတိထားအမြဲတမ်းရှောင်နေတုန်းမှကိုတတိလွတ်လို့မရဘူးလမ်းကြောင်းပေါ်ကိုရောက်နေပါပြီဆိုပြီးတော့အမှုမဲ့အမှန်မဲ့နေလို့မရဘူးဘယ်အလုပ်ကိုပဲလုပ်နေလုပ်နေဘယ်နေပဲမှာပဲကျင်လဲကျင်လဲတရားရင်နေပဲမှာပဲကျင်လဲကျင်လဲလောကီရေးမှာပဲကျင်လဲကျင်လဲလောကုတ္တရာရေးမှာပဲကျင်လဲကျင်လဲတတိလွတ်လို့မရဘူးအဲ့တတိတစ်ချက်လွတ်လိုက်တာနဲ့ကိုယ့်ရဲ့ဘဝမင်းမှောင်ကျသွားစေတတ်တယ်ဒါကြောင့်အမြဲထားဝရတတိနဲ့ပဲနေကြပါအမားတွေမကြူလို့မရအောင်ထိန်ကြပါအမားတွေမပြောမရအောင်ထိန်ကြပါစိတ်ချမ်းသာမှုဆိုတာလေကိုယ်တတိကြောင့်ပဲစိတ်ချမ်းသာရပြီးတော့စီစဉ်ရမှုဆိုတာလေကိုတတိလွတ်လိုက်တာနဲ့စီစဉ်ရရတတ်တယ်။အဲလိုလူတယောက်ကြီးစီစဉ်ရခြင်းစိတ်ချမ်းသာခြင်းချမ်းသာတော့အကျိုးတွေကိုရရှိခြင်းစင်ရတော့အကျိုးတွေကိုရရှိခြင်းဆိုတာတွေဟာအဲဒီလူတယောက်ရဲ့တတိနဲ့ဆိုင်တယ်။ဒါကြောင့်ခဏလေးဆိုပြီးတော့လည်းမပေါ်လိုက်ပါနဲ့။တအောင်လေးဆိုပြီးတော့လည်းမပေါ်လိုက်ပါနဲ့။အမြဲတတိနဲ့ရှင်ပြီးတော့နေတိုင်းပါလို့မှာပြရစေကမ္ဘာသူကမ္ဘာသားအပေါင်းတတိယအာကောင်းကောင်းနဲ့ကိုဘဝကိုဖြောင့်မတ်အောင်ရှောင်နိုင်ကြတဲ့လူသားတွေဖြစ်ကြပါစေလို့ဆုတောင်းပေးပါမယ်အားလုံးအေးချမ်းကြပါစေ။